Hello guys, so my name is Juan from Global Game from GoToMania.com. Today we are going to fragment intercommunication. Fragment is the way to communicate with the new The fragment like one ma tin gain new tong lo ya de ne aku ba lo intercommunication new tong ma le lo mai so tan dia win le me ah da mai mon win ma ne jesu pyu pi lo ma phi lo le so chan aku intercommunication ni ya naw pa nya ya chan aku prama tin le fragment like one ni ya a gain tong lo ma ya au so aku tu ya le me chin ni a lo chin ni myo yaw la le me a ja mai so de bo paw le me a lo aku lo lo de lo chan aku alpha g mle fragment LESS 1 Luxa 2 လို့ name ပေးတယ် project တခုတည်ဆောင်မယ် name 0021_ ပြီးရင်ကျွန်တော်ဒီမှာကျတော့ WAN PKY 1 4 0021တော့ဖြတ်ထားမယ် okay ပြီးတော့ကျွန်တော် target as တကီကို kick cap ပဲပေးထားမယ်ပြီးတော့ next ကိုဆက်ပါမယ် next ကိုဆက်ပါမယ် clip pad မှာကျွန်တော်ဒီမှာလုံးပုံလေးပဲထည့်ထားလိုက်မယ် okay then ဆွဲချလိုက်ပြီ next plan activity က main activity ပြီးရင်ဒီမှာလည်း main ပဲထားလိုက်မယ် finish တစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော် project တစ်ခုတိစောက်လုပ်ပြီးပါပြီအခုလုပ်မဲ့လုပ်ငန်းတွေကိုကျွန်တော်တစ်ချက်ပြောပြပေးမယ်ဒါကတော့မနေတော့ဘူးဘာလို့အရင်တင်ကန်းတော့ mix fragment တိစောက်ပုံပေါ်ပေါ်ရင်အခုက intercommunication fragment တွေတစ်ခုနဲ့တစ်ခုချာ communication လုပ်မှာဖြစ်တဲ့အတွက်ကြောင့် mix interface ကိုပဲကျွန်တော်အတိအကျအားဆိုင်ပြီးရှင်းပြအောင်ပါမယ်အဲ့ဒီတော့ကကျွန်တော်က emulator ကို check run ထားလိုက်မယ် emulator ကိုနည်းနည်း scale up လုပ်ထားလိုက်မယ် 7 လောက်ပြီးရင် launch တစ်ချက်လုပ်လိုက်မယ် emulator launch လုပ်နေတော့ကျွန်တော်လုပ်သွားမယ့်လုပ်ငန်းစဉ်ကိုရှင်းပြမယ်ဒီတင်ကန်းတာမှာကျွန်တော်ကမိတ်ဆွေတို့အကုန်မရှင်းပြခဲ့ရသေးဘူးဥပမာတော့အာဘာကြောင့်လဲဆိုတော့ကျွန်တော်မိတ်ဆွေတို့ကို transaction နဲ့ comic တို့အကြောင်းရင်ပြီးတော့ fragment object တွေအကြောင်းရင် fragment object မဟုတ် fragment manager အကြောင်းရင်အသေးစိတ်ရှင်းပြခြင်းလေကျွန်တော်ဒီလိုရောတော့ကတော့လည်းနည်းနည်းရှင်းသွားလဲရရပြမိတ်ဆွေတို့တတ်မှတ်နားလည်အရှင်းတော့ဒါပေမဲ့ကျွန်တော်က fragment manager ကိုတည်တန်း fragment transaction ကိုတည်တန်းမှာ being translated app to remove to replace to ဒါလည်းကျွန်တော်အသေးစိတ်တည်တင်တာကျွန်တော်ကဒီတိုင်းရောချသွားလို့ဖြစ်မှာဆိုလို့အဲဒါကြောင့်ကျွန်တော်ဒီမှာမတင်ဒါအောင်အဆုံးမတက်သေးဘူးအဆုံးမတက်ဘဲနဲ့ကျွန်တော်ကကြော်သွားလိုက်မယ်ကြော်သွားတာဘာကြောင့်လဲဆိုတော့ဒီ intercommunication အကြောင်းသိချင်လို့ဒီ design pattern ပေါ့အခုကျွန်တော်တို့မှာ fragment နှစ်ခုရှိရယ် fragment A ရယ်မိတ်ဆွေတို့သိထားကြည့်မယ်ဆိုရင်အဲဒီက fragment B ရယ်ရှိတယ် fragment A ရော fragment B ရော host လုံးမှာကကျွန်တော်တို့ရဲ့ class က fragment host class fragment host activity host class ပေါ့ဗျာနော်အဲ့တော့ကျွန်တော် fragment A မှာရှိတဲ့ button လေးတစ်လုံးကိုကျွန်တော်ကလစ်နှိပ်လိုက်မယ်ပေါ့အဲ့ဒီ fragment A မှာရှိတဲ့ button လေးတစ်လုံးကိုဆိုတော့ဒီ button ပေါ့နော် button btn ကိုကလစ်နှိပ်လိုက်ရင်အဲ့ fragment B ရဲ့ button မှာ text view မှာ button was clicked ဆိုပြီးစာသားပေါ်ပြခြင်းတယ်ဟုတ်ပြီနော်ဘယ်ရှင်ဒီမှာလဲ fragment A ရဲ့ button ကိုကလစ်နှိပ်လိုက်တဲ့အချိန်မှာအဲ့ဒီ button ကိုကလစ်နှိပ်တဲ့အချိန်မှာ fragment B မှာလာပေါ်ပြခြင်းတာအဲ့လိုအခြေအနေမျိုးရှိတယ်အဲ့တော့ကျွန်တော်ကဘယ်လိုလုပ်ရမလဲဒီ direct ချိတ်ဆက်လို့လည်းရတယ် fragment A ရဲ့ fragment B ကိုကျွန်တော် class ကို instantiate လုပ်ပြီးခေါ်လိုက်လေx easiest taking a candy from the baby ha လွန်လွန်လေးလုပ်ဖြစ်နိုင်တယ်ဒါပေမဲ့ပြည်နာရှိနေတာကျွန်တော်တို့ fragment တွေက reusable မဖြစ်တော့ဘူး fragment အားလုံးကိုကျွန်တော်တိဆောက်ပြီးအသုံးပြုရတဲ့နေကတော့အဓိကအကြောင်းရင်းတစ်ခုကတော့အဲ fragment တွေ reusable ပြန်လည်သုံးလို့ရတယ်လိုချင်တဲ့ချိန်ဖြောက်လို့ရတယ်လိုချင်တဲ့ချိန်ပုံလို့ရတယ်မလိုချင်ခဏဟာတာဖြတ်ထားလို့ရတယ် data ထုတ်လို့ရအတွင်းလို့ရအစားတစ်ဖြစ်ပေါ့ဗျာနော်ဒီလို channel တွေကြောင်းသုံးတာအဲ့ဒါကိုကျွန်တော်ကဒီလို diet တော့ set တွေ့လိုက်တဲ့အခါကျရင် diet ဆိုရင်ကျွန်တော် diet set တွေ့ပြီဆိုကြရင် internet set တွေ့ရမယ်နောက်ပိုင်းကျရင်ကျွန်တော်ဒီ class က internet မပေးဘဲနဲ့ heavy fragment ကိုခေါ်တော့ကြာပြတ်တာတက်လိုက်မယ်ဘာကြောင့်လဲအဲ့ဒီ pattern နှိမ့်တော့ကျွန်တော်က internet ပေးပြီးခေါ်ထားတယ်ဟဲ့မှခေါ်တော့ internet မပေးတော့သူက internet ကိုအများနဲ့စောင့်နေတော့မှလေနော်မပေးရတဲ့အခါကျရင်ပြတ်တာနဲ့တက်လာမယ်ဒါကြောင့်မလို့ reusable မဖြစ်ဘူးလို့ကျွန်တော်ခေါ်တာဒါလို့ diet ချိတ်ဆက်လို့မရအောင်ဒီလို diet ချိတ်ဆက်လို့မရဘယ်နည်းနဲ့ချိတ်ဆက်ခြင်းလဲကျွန်တော်က interface တစ်ခုတည်ဆောက်မယ် interface ကအခြား class မှာတည်ဆောက်လို့ရတယ်လို့ပဲအခြား class မှာတည်ဆောက်လို့ရကျွန်တော်တို့ဘက်မှာပေါ့ class တစ်ခုတည်ဆောက်လိုက်မယ် class က interface sorry interface တစ်ခုတည်ဆောက်လိုက်မယ်အဲ့ဒီ interface မှာ override method ပါမယ်မဖြစ်မနေ override လုပ်ရမယ် method ပေါ့ဗျာအာသူတို့က abstract class method တွေလို့ပဲ abstract class နဲ့ abstract method တွေလို့ပဲမိတ်ဆွေတို့ abstract အကြောင်းလေး interface အကြောင်းလေးနားမလည်နေတော့တော်တော်ဒုက္ခရောက်နေဘာကြောင့်လဲ java ကိုမကျွမ်းကျင်နေလို့ကျွန်တော်ကျွန်ညီမပုံပြီးအဆင်ပြေမယ်အဲ့တော့ကျွန်တော် interface တစ်ခုကိုအပြင်မှာတိဆောက်လို့ရရတယ်ဒါပေမဲ့အဲ့လိုအပြင်မှာတိဆောက်ခြင်းရမယ် fragment A ရော fragment B ရောကို export ဖြစ်နေမယ် export ဆိုတာ fragment ဟိုလုံခြုံရေးစိတ်ချမှုမရှိဘူးပေါ့အဲ့တော့ကျွန်တော်ဘာလုပ်မလဲ fragment A ထဲမှာပဲကျွန်တော် fragment တစ်ခု interface တစ်ခု sorry interface တစ်ခုတိဆောက်လိုက်မယ်ပြီးရင်အဲ့ဒီ interface ကိုမှကျွန်တော်ဟာဒီမှာ lexan lan လုပ်မယ် fragment A ရဲ့ interface
risk listen အလားလို့ပြီးတော့ list implement လောက်လုပ်မယ်ပြောတာ implement လောက်လိုက်တာနဲ့ implement method တောင်းလာရင်ဘာကြောင့်လဲ fragment interface တွေကမဖြစ်မနေ override တော့မှာဖြစ်တဲ့ကြောင့် override method ကိုကျွန်တော်တို့ဒီမှာလမ်းပေးလိမ့်မယ်အဲ့ဒီ override method မှာရလာတဲ့တန်ဖိုးကိုချိန်ပြီးတော့ကျွန်တော်ကအဲ့ဒီမှာ fragment b မှာရှိတဲ့အဲ့ဒီ method to chain tag ဆိုတဲ့ method ကို override ကနေလမ်းခေါ်ပြီးလမ်းယုံတင်မယ်အဲ့တော့ဒါလွယ်ကူပါတယ်ကျွန်တော်နောက်တစ်ခေါက်ပြန်ရှင်းပြမယ်အရင်ဆုံးကျွန်တော် fragment နှစ်ခုကြားထဲမှာ communicate လုပ်ချင်တယ် fragment a က button ကို click နှိပ်တဲ့အချိန်မှာ fragment b ရဲ့ button was click ဆိုပြီးပေါ်သေးချင်တယ်လိုချင်နေမှာကျွန်တော်လိုအပ်မဲ့နေရာတော့ interface တစ်ခုတိဆောက်တဲ့နေပဲ interface ကိုကိုယ်ပိုင် interface အနေနဲ့တိဆောက်တဲ့အခါ class file file တစ်ခုအနေနဲ့တိဆောက်တဲ့အခါကျရင်ပြည့်နာတက်နိုင်တယ်ဘာကြောင့်လဲဆိုတော့ export ဖြစ်နေလို့လုပ်ရလဲဘာမှဖြစ်ပါအောင်တိဆောက်ရတယ်အမကျွန်တော်ကအခု fragment အဲ့ဒီ interface ကို fragment a ထဲမှာပဲတည်ဆောက်လိုက်မယ်ဟုတ်ပြီ interface တစ်ခုရလာပြီအဲ့ဒီ interface မှာ override method ပါမယ်အဲ့တော့အဲ့ဒီ interface ကို implement လုပ်တာနဲ့ override method ကို override လုပ်ပေးရမယ်ဆိုတော့ပေါ်လာမဖြစ်မနေ override လုပ်ပေးရလိမ့်မယ်အဲ့ဒီ override method မှာကျွန်တော်ရလာတဲ့ data ကိုအသုံးပြုပြီးတော့ button ကို click နေတဲ့အချိန်မှာ interface တည်ဆောက် interface ကိုတန်ဖိုးလမ်းပေးထားပါလိမ့်နော်အဲ့ဒီ button ကို click နေတဲ့အချိန်မှာ btn1 ပေါ့btn1 ဆိုတဲ့စာရတန်ဖိုးပေးလိုက်အဲ့တော့ interface ကိုဒီကောင် implement လုပ်မယ်ဆိုရင် button ကို click နေတဲ့ button ရအောင်ဒီ override ကနေနားထောင်ကြည့်လို့ရပြီဒီ button ကို click နေလားဆိုတာအဲ့တော့ override method မှာပါရလာမလဲ btn1 ကို click နေ btn1 ဆိုတဲ့စာရရလာမယ် btn1 အဲ့ဒီစာရက btn1 ဖြစ်တယ်ဆိုရင်ကျွန်တော်ကဟာမလာ button 1 was click ဆို button was click လို့ပေးလို့ရတယ်အဲ့တော့ပြောနေတာကြားရတော့ကျွန်တော်လက်တွေ့ project ကိုတည်ဆောက်လိုက်မယ်ရင်သင်ခန်းစာအတိုင်းပါပဲဘာမှခက်ခဲမရှိပါဘူးကျွန်တော်က emulator ကိုကျူပြီး run ထားတယ်ဘာမှခက်ခဲမရှိဘူးဒါပေမဲ့ကျွန်တော် not call တည်ဆောက်ပြနေတာဖြစ်တယ်ကျွန်တော် fragment နှစ်ခုအတွက် class နှစ်ခုတည်ဆောက်ရ fragment class နှစ်ခု right click ထောက်ပြီး new ဆိုပြီးတော့အသားကိုတွားလိုက်မယ်ရလားမရလားကျွန်တော်ကြည့်ကြည့်မို့အသားနဲ့ android ကိုတွားမယ် android ကနေပြီးတော့လုံးနေကြမဟုတ်ကျွန်တော်လည်းနည်းနည်းမိတယ်မိရဆိုတော့ fragment ကိုဒီကနေတိဆောက်လို့ရရနေရှိတာကိုပြောတာပါ android android ကနေ projects activity android object android object ထင်တယ်ကျွန်တော် object ကိုတစ်ချက်နှိပ်ပြီးတော့ next ကိုတွားလိုက်မယ် okay ကို android object မှာကျွန်တော်တို့ကို fragment blank နဲ့ okayfragment blank ကိုယူလိုက်မယ်ပြီးရင် fragment မှာကျွန်တော်မလိုတဲ့ include fragment factory method တွေဒါတွေကိုဖြုတ်ထား create xml layout xml layout ဖန်တီးမယ်လို့ပြောထားလိုက်မယ် good finish တစ်ချက်နှိပ်လိုက်မယ်အဲဆိုချင်းနေကြည့်ကျွန်တော် fragment တစ်ခုရလာတော့မေးဆိုရတွေ့ရလိမ့်မယ် blank fragment နဲ့နာမည်ကโอเคကျွန်တော်ပြန်ဖြတ်လိုက်မယ်ကျွန်တော်အဲ့နာမည်နဲ့တော့မလိုချင်ဘူးအဲ့တော့ပြန်ဖြတ်တယ်ဆိုတာမေးဆိုလို့နောက်တစ်ချိန်လဲနောက်တစ်ခေါက်လဲတည်သေးတယ်ဟိုအဲ့တော့ဘာမှမလိုရသေးဘူး project တိဆောက်ထားသိမိဝင်အချိန်ဒီမှာပဲကျွန်တော်ကပါပြန်ပြီးတော့ပြန်သွားမယ်ပြီးရင် right click ထောက်ပြီးတော့ new author ကိုသွားမယ်ပြီးတော့ကျွန်တော် android object ကိုတည်ဆောက်မယ်ဒီထဲမှာကျွန်တော် fragment blank fragment တခုတည်ဆောက်မယ် fragment ရဲ့နာမည်ကိုကျွန်တော်က frfagmd fragment underscore 1လို့ပေးလိုက်မယ်အာဒီမှာကျတော့ xml layer ရဲ့နာမည်ကိုလည်းကျွန်တော်က fragment 1လို့ပဲပေးလိုက်မယ်ပြီးတော့ကျွန်တော် finish တစ်ချက်နှိပ်ချလိုက်မယ်ဒါဆိုရင်တော့အားလုံး app running ဖြစ်ပြီးတော့ကျွန်တော်အဆုံးအောင်လို့ရှုပ်ချက်ခဲ့တဲ့ fragment တည်ဆောက်ပေးလိုက်မယ်ကျွန်တော်တို့အစီအပြေပဲ fragment ကိုတိဆောက်လိုက်မယ်ခဏလေးဆောင် click on not responding ဖြစ်နေတယ် there we go အလိုင်းဝါများလာပြီလားအာ okay ပြန်ဖြတ်ရကြပြီကျွန်တော်နောက်တစ်ခေါက်ပြန်ဖြတ်အောင်မယ်မိတ်ဆွေလည်းဖြတ်ရမယ်အဲ့တော့ကျွန်တော်တို့အဆုံး uncheck လုပ်ရမယ့်ဟာတွေကို check လုပ်ခဲ့တယ်အဲ့ဒါကြောင့်မလို့နောက်တစ်ခေါက်ပြန်ဖြတ်ခြင်းဖြစ်တယ်ဒါပြန်လာမရှိဘူးကျွန်တော်က send တက်ပြီးတိဆောက်တော့ကုပ္ပောက်ကိုရေးလိုက်ရအညူအသားကိုပြန်သွားဆုံးမတိဆောက်ခါ class score xml file ဖြတ်နော်ပြီးရင် fragment blank ကိုယူပြီးတော့ဒီမှာကျွန်တော် frag mend fragment underscore 1လို့ပြောမယ်အဲ့ဒီ xml layer file မှာကျွန်တော်ကျွန်တော်ဟဲ့လို့ဖြတ်လိုက်မယ် fragment 1ပဲဖြစ်အောင်လို့ပြီးတော့ဒီ include နှစ်ခုလုံး uncheck လုပ်တာဆုံးတော့ကျွန်တော်ပြန်နေတက်တာအဲ့ဒါကြောင့်တက်တာ okay there we go ရသွားပြီရသွားတော့ကျွန်တော်အမှန်လာတဲ့ comment တွေတစ်ချက်တော့ဖြတ်ထားမယ်အဲ့ဒီ comment တွေမပါဘာမှဖြစ်နိုင်လား nothing happen ဘာမှဖြစ်ပါဘူးကျွန်တော်ဒီမှာလာပြီးတော့class ကိုသူက constructor ပါတိဆောက်ပေးတာကျွန်တော်မလိုတဲ့အကြောင်းကျွန်တော်ဖြတ်လိုက်ပြီးပြီးရင် control z လိုတာတွေတော့မဖြတ်နဲ့ get ဒီလိုအခြေအနေမှာရှိမယ်ဆုံးသွားဒါ fragment 1ရဲ့ file fragment 1မှာကျွန်တော်ဘာမှမလုပ်ဘူးအရင်ဆုံး frame layout တယ်ဆို linear layout နဲ့ပဲလုပ်မှာ align ရဲ့ linear layout okay linear layout အဖွင့်ရဲ့ linear layout အပေးရဲ့ဒါ fragment အတွက် come on linear layout အဖွင့်ကဲအဲ့ဒါမှာ text view တခုရှိလိမ့်မယ် text view တခုပဲ text view ကိုကျွန်တော်စလုံးနည်းနည်းကြီးရမယ်အရွယ်စားနည်းနည်းအာတူကျွန်တော်က tag sorry dst tags as tx zeta size size tag size ကို 20xp လို့ပေးထားမယ်ပြီးရင် okay 20xp ဆိုလုံးလောက်ပြီဘာမှပြီးရင်နေလုံးနေတော့ hello blank fragment hello blank fragment မှာကျွန်တော်တို့လာပြီးတော့ android hello blank fragment လို့ okay ထားထားလိုက်ပြီးရင်ကျွန်တော်က
margin ချိန်ထားမယ် margin margin ကို layout margin left အဲ့ဒါ layout margin ကိုကျွန်တော်တို့က level 4နဲ့ထားလိုက်မယ် level 4နဲ့ 20 dp လောက်ထားလိုက်မယ်ဒါဆိုရင် margin က level 4နဲ့ပြောင်းသွားပြီကဲပြီးတော့အတော့ match pair ဖြစ်နေတဲ့ height ကအဲ့လောက်မထားတော့ကျွန်တော် 200 dp လောက်ဆိုရင်အားလုံး up and running ဖြစ်ပြီးအဆင်ပြေသွားလိမ့်မယ်ကဲဒီလောက်ပဲအဲ့တော့ fragment 1မှာ text view ပါနေတယ် fragment 1လို့ပဲနာမည်ပေးလိုက်ပါတို့ FRAG MENU fragment 1လို့ဝင်နေပေးလိုက်မယ်ဒီလိုလေးပဲပေါ့နော်အဲ့မှာကျွန်တော် button လုံးဆွဲထည့်မယ် button လုံးဆွဲထည့်လိုက်အဲပြီးရင်အဲ့ button ကိုမှကျွန်တော် control x နဲ့ဖြတ်လာပြီးတော့ text view အောက်မှာထားထားလိုက် control shift f နဲ့ format ချာနာမည် btn 1လို့ဝင်နေပေးလိုက်တို့ကြတော့ button 1လို့ဝင်နေပေးထား control s နဲ့ save ဒီမှာလာကြည့်လိုက် okay ပြက်နေတယ်ဘာကြောင့်ကျွန်တော် button 1မပေါ်ပါလဲလို့တစ်ချက်ကြည့်ကြည့်မယ်ဒီ linear လေးအောက်မှာလာပြီးပြက်နေတတ်နေရတို့ကျွန်တော်က orientation orientation ကိုကျွန်တော်တို့က vertical လို့ပေးရမယ် default အရ horizontal ဖြစ်နေတဲ့ကြောင့်ပေါ်ထားရင်ပြဿနာတက်တာကိုတွေ့ရလိမ့်မယ်အလိုင်းဝါတိုင်အောင်ကြာနေ okay အဲ့ဒါမှလာပြီးတစ်ချက်ပြန်ကြည့်လိုက်ကျွန်တော် button ပျောက်နေသေးပဲဘာကြောင့်လဲဆိုတော့ height ကို match parent ဖြစ်နေတယ် height က work content ဖြစ်လာရင် app run လေးဖြစ်သွားလိမ့်မယ် good အဲ့တော့ဒီ button ကိုကျွန်တော်ဘယ်ဘက်ကနေနည်းနည်းချခြင်းနဲ့အဲ့တော့ margin ကိုသူ20ထားပြီးလိုက် margin 20 there we go control shift f ကဲဒီ button နဲ့ကျွန်တော်အလုံးလုံးမှာသူ့ရဲ့နောက်ခံကာလကိုကျွန်တော်တစ်ချက်ပြောင်းထားမယ်ဒီမှာနောက်ခံကာလက height ကိုပေးပြီးပါပြီ bsk bsk ရဲ့ background ကိုခံပါ bsk ကြီးရဲ့ any background ကျွန်တော်က ff8800 control s control shift f နဲ့ format ချပေးကြည့်လိုက်မယ် good there we go စာရတဲ့ fragment 1နဲ့ pattern လည်းရှိနေပြီအဲ့တော့ကျွန်တော်နောက်ထပ် fragment တစ်ခုကိုတည်ဆောက်ဖို့အချိန်ကြာပြီ fragment တစ်ခုမတည်ဆောက်ခင်အဲ့ဒီ fragment ကိုဒီထဲမှာလာထည့်အောင်မယ်တစ်ခါထည့်ပြီးတော့ inflator.inflate ဆိုပြီးတော့ return ပေးပြီးတော့ okay နောက်တစ်ခါကျတော့ကျွန်တော်တို့အလွယ်မတည်ဆောက်တော့ကိုယ့်အကိုရေးပြီးတည်ဆောက်မယ်အဲ့တို့ကြောင့် right click ထောက်မယ် package ပေါ်မှာပြီးရင် class တစ်ခုတည်ဆောက်မယ်နာမည်ကို frag mend fragment _dw2 လို့ပေးနိုင်မယ် good အဲ fragment 2ကoh sorry ဒီ class fragment 2ဆိုတဲ့ class က fragment class ဖြစ်တဲ့ကြောင့် fragment ကို extend လုပ်ပေးမယ် frag_mend fragment ကို extend လုပ်မယ် go fragment app compact view ဆိုတော့ forward library ရဲ့ line ခါလိုက်အောင်ပြမယ်ပြီးရင် on cie v on create view ကို override map လုပ်ပေးရမယ် on create view ဆိုတဲ့ method ကို go ဘာလို့မလဲကျွန်တော်ကဒီမှာ view တစ်ခုတည်ဆောက်လိုက်ရနေမယ် view v x equal to စသဖြင့်လုပ်လို့ရတယ်မလုပ်တော့ဘူးလုံးမယ် okay view we view တခုကျွန်တော်ဒီမှာလာပြီး return ပေးရမှာ view လीเนาะ on create view อ่ะအဲ့တော့ return ပေးရမှာ view ကိုလို့ကျွန်တော်ပြောပြီးတော့ဒီမှာ live return view လို့လာပေးလိုက်တယ် okay အဲ့ဒီ view ကဘယ်ရရမှာလဲ button မိုးလဲအဲ့တော့ v is equal to irf validity inflator.inflate ဆိုပြီးတော့ method 3ခုပါတာကိုယူမယ်ခုနှစ်ခုပါတာဖြစ်တော့အဲကြောင့်ပြန်ဖြတ်ထားမယ်လောလောကူကူပဲ3ခုပါတာကိုယူလိုက်မယ် resource ကတော့ r.layout. ဆိုပြီးတော့ fragment 2ကိုကျွန်တော်တစ်ချက်ယူထားမယ် come on fragment 2. resource မရှိသေးဘူးsorry resource machine ကိုကျွန်တော်တော့တည်ဆောက်ရမယ် xml file right click tab layout မှာ new android xml file resource နာမည်ကကြတော့ frag_mend fragment _dw2 ဆိုပြီးတည်ဆောက်လိုက်ဒါဝင်ကို fragment 2မှာကျွန်တော်ဘာမှမထည့်ထားဘူး text view လေးတစ်ခုပဲထည့်ထားမယ်အဲ့ text view တို့ width ကို 200 dp လောက်ထားလိုက်မယ် text view ကိုကျွန်တော်တို့က dx data x size text size ကို 20sp လောက်ထားလိုက်မယ်ဒီလိုအခြေအနေမျိုးမှာကျွန်တော်ခြေနှက်နေလိုက်မယ် pattern တစ်ချက်လောက်ကန်ရမလား margin တစ်ချက်လောက်ကန်မလားmargin ပဲကန်လိုက်မယ် margin every side every corner ပြီးတော့ 20 dp လောက်ထားလိုက်မယ် there we go okay ကြည့်ရပြီ text view တစ်ခုရပါတယ် text view နာမည်ကိုကျွန်တော် dw2 လို့ပေးခဲ့လိုက်မယ်အဲ့ဒီ dw2 ကိုကျွန်တော်ဒီမှာလာပြီးတော့ dw2 မဟုတ်အဲ့ဒီ layout ဖြစ်တဲ့ xml layout fragment 2ကိုဒီမှာလာပြီး frag_mend fragment 2လို့ပြောပေးလိုက်မယ် root view ကကျတော့ကျွန်တော်က container ဖြစ်တဲ့ cndi and your container ပြီးရင် attach မှာ fa64 ဒီကြောင့်တခြားမရှင်းပြရသေးဘူးခဏကြာခဏဆိုရင်ကျွန်တော်ရှင်းပြပေးမယ်နောက်တင်ခန်းသားမှာကျွန်တော်အသေးသေးပြောရမှာကဲအဲ့တော့ကျွန်တော်တို့က on create method ရပါပြီ on create method ရပါတော့ကျွန်တော် text view လေးကို instantiate လုပ်ခြင်းနဲ့ကျွန်တော်ကဒီမှာ text view တစ်ခုပါတယ် tv2 တဲ့เนาะအဲ့ tv2 လေးကိုကျွန်တော်လမ်းယူမယ်ဆိုဘယ်လိုလုပ်ယူလို့ရမလဲဆိုတော့ tv2 ကို text view ရဲ့ object ဖြစ် private ds text find w view tv2 ဆိုပြီးတော့ကျွန်တော်တိဆောင်မယ် control shift o နဲ့ text view ရင်ပေါ်လုပ်ပေးမယ်ပြီးရင်ကျွန်တော် what dv dw2 x equal to ပြီးရင် x equal to ဆိုပြီးတော့ text view နဲ့ casting လုပ်ထားမယ်ပုံမှန်အတိုင်းပဲဒါပေမဲ့သူ့ကိုကျွန်တော် file view by id နဲ့လာလုပ်လို့မရအောင်ပြဿနာရှိတယ်။အားကြောင့်လဲသူက fragment ဖြစ်နေတယ် fragment က main activity မဟုတ်ဘူးဗျ activity မဟုတ်ဘဲ fragment class ကို extend လုပ်ထားတဲ့ class ဖြစ်တဲ့အတွက်ကြောင့်သူကဘယ်ထဲမှာနေမှာလဲနောက်ပိုင်း main ထဲမှာလာပြီးတော့သူကအသက်ဝင်မှာအလုံးလုံးမှာအဲ့ဒါကြောင့်ကျွန်တော်က main class ကနေပြီးတော့
lan kho pe ma ae lo main class ka ni lan kho mae sa chano lo ha ma view ka ni lan kho le ya de return view le lo chano ma view tuku ti saw tha cha view ka ni lan kho lo ya de we dot find view by id so pi lo find view by id di view yo find view by id ma the yin chano lo a ma pya lai mae a find id find view by id yo a dot id dot so pi lo tu chano a ba view ma le so lo di we do go yu ma kya โอเคဒီလောက်ဆိုရင်ကျွန်တော်ကအလုပ်ဖြစ်သွားပြီသူကျွန်တော်စေမယ် fragment 2ကိုပိတ်မယ် fragment 2ဆို xml file ကိုပိတ်မယ် fragment 1အတွက်ကျွန်တော်တို့ကတွားပြီးလုံးလုံးရမယ် fragment 1မှာ button တစ်ခုပါတယ် hey fragment text ကိုကျွန်တော်ဘာလုံးဝမလုပ်ဘဲတော့ id မပေးလဲရတယ် pdf 1ရတယ်အဲ့တော့ fragment ရဲ့ button 1ကိုကျွန်တော်လမ်းပြီးယူမယ်ဆိုရင်ဒီမှာ pdf private beauty 1 button pdf 1လို့ပြောလိုက်ပြင် condition o နဲ့ button ကို import လုပ်ပေးထားမယ်သူလည်းကျွန်တော်က view တစ်ခုတည်ဆောက်ရမယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကအဲ့ဒီ button ကို casting လုပ်တဲ့အခါမှာ view တခုလိုတဲ့အတွက်ကြောင့် private data ထည့်မနေတော့ဘဲနဲ့ view ဝင်လို့ပဲပေးထားလိုက်အဲ့တော့ return ကဘာကိုပေးမှလဲဆိုရင်ကျွန်တော်ဒီကောင် control x နဲ့ဖြတ်ပြီး view ပေးမယ်လို့ပြောပြောကြမှာအဲ့ဒီ view ကဘာလဲဆိုတော့ဒီမှာလာပြီးတော့ကြီးညာပေးလိုက်တရားဝင်ကိုပြီးမှကျွန်တော်တို့ရဲ့ text pdf 2 pdf 1 x equal to ဆိုပြီးတော့ button နဲ့ casting လုပ်ပြီးတော့ v.find view by id ဆိုရင်ကျွန်တော်လိုချင်တဲ့ id ကိုလမ်းရှာလို့ရတယ်ဒီတိုင်းလို့ရှာလို့မရဘူး pdf 1တရားဝင်ဆိုကျေအဲ့တော့ button 1ကို click နဲ့ကျွန်တော်ကအလုံးစလုပ်တော့မယ်ဒီမှာ main main မှာကျွန်တော် sorry ဒီ fragment 1ကို fragment 2ကိုနှစ်ခုလုံး main နဲ့မှာတွက်ထည့်ပေးရမယ်အဲ့တော့ကျွန်တော်ဘာလာလုပ်ရနေမယ်လေးအောင်သွား fragment တစ်ခုပြစ်ထည့်အဲ့ဒီ fragment number 1 fragment 1ကိုပြစ်ထည့်မယ်ပြီးရင်တို့ကျွန်တော်ကတောင်းကပ်ပေးမယ်ကပ်လို့မရရင် margin ကိုတွက်ဖြတ်ထားလိုက်မယ် good ပြီးတော့ related လေးအောင်မတော်ဘူးလိုအောင်လို့ align လေးရ linear လေးအောင်ကိုပဲတုံးထားလိုက်မယ်အဲ့တော့ကျွန်တော်က fragment 1ကတော့ရလာခဲ့ပြီ fragment 2တော့ကျွန်တော်အလုပ်တွားလုပ်ရမယ် align တွေကိုဖြုတ်ထားလိုက်ကျွန်တော် related layer တုံးတာမဟုတ်ဘူး alpha gmend fragment 1လို့ပြီးထားတဲ့နာမည်ကိုအဲ့တော့ fragment 2ကိုလည်းဒီလိုပဲလမ်းထည့်မယ် fragment 2ကိုပြစ်ထည့်လိုက်ပြစ်ထည့်ပြီး fragment 2ကိုရွေးပေးလိုက်အဲ့တော့ fragment 2ကကျွန်တော်ရောကုန်မယ်နော် worker x ဆိုတော့ fragment lesson 1နဲ့ lesson 2တွေကအဲ့တော့ lesson 2တွေကယူရမယ်ဆိုတော့ lesson 2ကိုတစ်ချက်လောက်ရွေးပေးလိုက်ကဲ lesson 2ထဲမှာဆိုရင် fragment ကကျွန်တော်တို့က work content မဖြစ်ဘဲနဲ့ match parent ဖြစ်နေရရှိရဲ့ height ကတစ်ချက်လောက်ကြည့်ကြည့်မယ် 200dp fragment 2ကလည်း 200dp ပဲအဲ့တော့ကျွန်တော်ပြန်လာနည်းနည်းတက်နေပြီဒီမှာရွေးချယ်တာမှားကုန်ပြီ wifacular.example.fragmentlesson2 fragment lesson 2 fragment 1နဲ့ fragment 2 there we go အဲ့တော့ fragment 2ကို fragment 1ရဲ့အောက်ကိုထားပြီးလိုက်အဲ့တော့အားလုံးတော့ okay ပါပြီကျွန်တော်က height က match parent ဖြစ်နေတယ်ကျွန်တော် height ကို 200dp လောက်ပဲပေးထားလိုက်အဲ့ဒီကောင်ကလည်း 200dp လောက်ပဲပေး condition f နဲ့ဆိုတော့ဒါဆိုရင်ကျွန်တော်က fragment နှစ်ခုလုံးကိုလမ်းပြီးမြင်ရမယ်အဲ့တော့ဘာလို့တစ်ခုနဲ့တစ်ခုထပ်နေရလဲဆိုတော့ကျွန်တော် linear လေးအောင်မှာ oy ရဲ့တရား orientation ကို vertical လို့တစ်ချက်ပေးထားရင်တစ်ခုနဲ့တစ်ခုထပ်မနေတော့ဘူး that we go ကျွန်တော်လိုချင်တဲ့ style ရလာပြီအဲ့ဆိုရင်ကျွန်တော်က main ကိုသွားမယ်မလိုတဲ့မလိုသေးတဲ့ဒါ menu တွေအကြောင်းဖြတ်မယ်ဖြတ်ပြီးတော့ကျွန်တော်တို့စေမယ်ပြီးရင်တစ်ချက်လုပ်ပြီးတော့ခြေနေဘလို့ရှိလဲဆိုတာတစ်ချက်ကြည့်ကြည့်လိုက်မယ်ကဲအလိုင်းဝင်ကြည့်လိုက်လားအမီလီတာအော်မဟုတ်ဒီကောင်ကဘလို့လာပေါ်တော့ကျွန်တော်မှအမီလီတာရှိပြီးသားနော်အဲ့တော့ပြီးရင်တစ်ချက်လုပ်မယ်အလိုင်းဝင်ဒီကအမီလီတာဇုတ်ကဘလို့ဖြတ်တာcome on come on join run configuration သွားမယ်တွားပြီးတော့ကျွန်တော် target ကိုကြတော့ always prompt to pick a device လို့ပြီးမှ run ခိုင်းမယ် sorry device ကိုမမြင်ရဘူးဟိုဒီကောင် align one ဒီကောင်မရမှတင်း status ဆိုပြီးချက်လုပ်လိုက် okay လောက်ဒီကောင်အယူပုံပြန်ပေါ်လာအောင် close ဒီကောင်အလုံးမလုံးဘူးဖြစ်နေတော့okay emulator ပြည့်တာရှိရင်နောက်တင်ကန်းသားမှာကျွန်တော်လက်တွေ့ပြပေးမယ်ဒီတင်ကန်းသားမှာဒီမှာရက်လိုက်ရယ်ကျေးဇူးများဒီမှာ wifi ကိုလာပါနောက်တင်ကန်းသားမှာကျွန်တော် intercommunication